တော့မင်းကပြောလိုက်ရင်နေကြီးနေချင်းတယ်မနေ့ကပဲပြောတယ်နထိုးကြီးမြင်းညံတောက်တာမလိုက်အနည်းရောအစ်စ်တော့လို့ပြောတာနောက်နေတယ်များမလားဖေးဒီနေ့ကျွန်တော်တို့အစ်စ်ကတော့တပိတ်ချင်းတပိတ်ချင်းတဲကတကောင်းပါသွားတယ်နော်တကောင်းကဘယ်သူဘယ်တက်တွေစီးတာပြီးတော့ဘယ်တက်တွေဝင်တိုက်ပြီးတော့တကောင်းကနေပြီးတော့ဒီအုပ်စစ်စင်ရေးနေနေပြီးတတ်မှတ်ထားတယ်ဆိုတာတွေလည်းကျွန်တော်တို့ပြီးပါမပြောသင့်မပြောအပ်သေးတဲ့အတင်းစကားတွေမပြောသေးတာပဲရှိပါအစာလေးပြလာခဲ့အဲ့တော့မန္တလေးမြို့ကိုလေးဘက်လေးတန်းဝိုင်းတာလိုက်ဆိုတဲ့သတင်းစကားလူမျက်ကြော်မှာပေးဆောင်တာပါလေမန္တလေးမြို့တော်ကမြို့တော်သားအပေါ်လက်တွေ့လိုက်ဗိညာဉ်ကြီးကိုဝိုင်းတာလေးပြောပြမယ်တပသိန်ကြီးမရရစင်ကူတချံတပေါ့တွေ့ရောဒီမှာပြင်ဦးလွင်နောင်ချိုပြင်ဦးလွင်လာရှိုးတပေါ့နော်နောက်တဲ့ပခုတ်ကူမြိုင်6ဦးတပေါက်နောက်တဲ့နတော်ကြီးမြင်းကြံတောင်တာမလိုက်ဒါတော့မိတ်ထီတာပါအုတ်ချက်မိသွားပါရှင်းတယ်မို့မနေ့ကကျွန်တော်ကောပတ်တယ်ပါဘုရားမကျော်ကြီးရဲ့ခွားချက်အစင်မို့အုတ်ချက်အဲ့တော့ချက်မှလို့မြင်းခုန်တို့ဘတ်ဘတ်ဘတ်လေးကခုန်လိုက်ပါလေမန္တလေးမြို့လပခဆိုတဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ဆိုတဲ့နေရာကြီးကိုလေးဘက်နေတဲ့ဝိုင်းရံပိတ်ဆို့ထားလိုက်နိုင်တဲ့အခြေအနေကိုရောက်ရှိနေပါ။မရယာစင်ကူပသိကြီးအောင်တပြေဘီလက်ပြေစက်ယုံဘက်ကဝင်လာမလားဆိုပြီးဖက်စစ်တပ်ဟာပသိကြီးဘက်မှာအပြင်းထန်ထိုးအခန့်စစ်တွေပြင်တဲ့အိတ်တွေကမန္တလေးကျောပေါ်မှာတိတ်တင်ပြီးနန်းတော်ရှိဆရာတင်မဟုတ်တော့ပဲနန်းတော်ရှိတိတ်တင်အဖြစ်ကိုရောက်နေတဲ့ဖက်စစ်တပ်ညာချောင်းဒီကြောကအပေါက်အခုနောက်ဆုံးညင်းကြံတောင်တာနထိုးဒီဆိုရင်အပေါက်တရားဥပဒေအပေါက်၄ပေါက်အရက်၄မျက်နှာပိတ်ဆို့ထားလိုက်ပြီဖြစ်ပါနောက်ပြင်းနေပေါက်နော်မန္တလေးမြို့ကိုအရက်၄မျက်နှာပိတ်ဆို့ထားလိုက်ပြီဖြစ်တဲ့အတွက်မင်းပယ်ပြေးမလဲလာပါခါလို့ကျွန်တော်ဒီနေရာကနေမေးချင်အဲ့ရလေးမျက်နှာလေးရဲလားဆိုတော့မဟုတ်ဘူးကျွန်တော်အမြဲတမ်းပြောတယ်တော့ကြီးပါရင်တော့ခေါင်းပေါ်ပါ drone ဘုံယာနဲ့ခြီးတဲ့ drone တွေက drone ဘုံနေတဲ့နန်းတွင်တွေကတက်ကလေးကိုရှော့လိုက်တော့ဘယ်နှလုံးနဲ့မရယာကနေပြစ်လိုက်ပါလေဆိုပြီးအတန်မျိုးတွေလပကနဲ့နပခအလဲပိုင်းတိုင်းစစ်ဌာနချုပ်နဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ပါဒုတိယနေရာလိုက်ဖို့ဗမာပြည်ရဲ့စစ်တိုင်းဌာနချုပ်ကိုပထမဆုံးသိမ်းယူလိုက်တာကတော့အရှိမြောက်တိုင်းစစ်ဌာနချုပ်အခုဒုတိယနေရာလိုက်နေတာကတော့နပခပဲအရင်ဖြစ်မလားနပခပဲအရင်ဖြစ်မလားအနောက်ဘက်တိုင်းစစ်ဌာနချုပ် AA ရဲ့အာရကတ်တော်ရဲ့အန်စစ်ဌာနချုပ်ပဲဖြစ်မလားမန္တလေးမြေပြတ်နှွင်ပြည်ကပထမဦးဆုံးမြို့ပြတို့ခြိလာမဲ့တပ်တော်တွေရဲ့အလဲပိုင်းတိုင်းစစ်ဌာနချုပ်ကြီးဖြစ်မလားဆိုတာပေါ့ကောမမလူကြီးမျိုးဒေတာပေးတယ်ထအောင်မြေပြင်ရက်၄မျက်နှာရက်၈မျက်နှာရက်၆မျက်နှာထအောင်မြေပြင်မှာမချင်မိနုကိုမလို့နွာလာအုတ်တပကဲ့သို့အချိန်တော့ပုံစင်းနဲ့မဟာဗျူဟာမြောက်တော့ဆက်စီဘူးအခုမြင်ကြပြီဒီနေရာမှာမန္တလေးလပခကိုပြောရင်းနဲ့မန္တလေးတိုင်းရဲ့အခြေအနေကိုကျွန်တော်မန္တလေးမြို့မန္တလေးတိုင်းမန္တလေးမြို့ရဲ့အခြေအနေလေးကိုကျွန်တော်ထည့်သွင်းပြောကြားချင်ပါပြီ။မန္တလေးမှာစိုးလိုလိုတခိုးလိုလိုကပိုင်းရလိုလိုကလေးကဝပေါင်းစုကဓာတ်တိုင်ဒီမှာဆာလိုက်ကြိုက်ပြီးတရုတ်လူမျိုးတွေနဲ့တရုတ်လူမျိုးတွေနဲ့ဗမာကျွန်တော်မြန်မာလူမျိုးတွေကြားမှာသွေးခွဲအမုန်းတရားလူမျိုးရေးဘာသာရေးပုံစံပရိပခပုံစံတစ်ခုအကွက်ဆင်တာ။ဒါကိုတတိထားကြရအောင်ပဲဗျာစစ်တပ်ရဲ့သဘောတရားဟာစစ်ရှုံးတော့ခံပြီးဆိုရင်ဘာသာရေးလူမျိုးရေးတက်ရှုံသွေးခွဲမှုပြိပခဆောင်ရွက်နေရှိပါတယ်ဒီကောင်မရိုက်ခွဲကရင်ဗမာရခိုင်ဗမာအစရှိတဲ့ကလားဗမာအထီးကယုံဒါပေဆောင်ရွက်နေရှိတယ်ဆိုတော့တတိချက်ပါဖက်စစ်တပ်ကပေါင်ကြီးကမပြောလဲဆိုတော့sorry အဲ့ဒီမန္တလေးလူမိုက်လူပခိုးလူဂျဘိုးလူပြူစောတိလူပြီးသူစစ်လူလူကောင်ကြီးကဗာပြောလဲဆိုတော့မန္တလေးတိုင်းမန္တလေးတဲ့ကိုဒုံးတလုံးကြခဲ့ရေပါ sorry
ချောလိုက်တော့တလုံးကြရင်တည်းတယုတ်အိမ်အိမ်မီးရှို့မယ်ဆိုတဲ့စကားအဲ့ဒီကောင်းကိုကျွန်တော်တောက်လျှောက်မှတ်တမ်းယူလာတည်းရဲ့လူရှိရင်လည်းကျွန်တော် Telegram မှာလာရောက်ဖေးပို့ပါကျွန်တော်တို့ဆင်နွှဲနေတဲ့တော်လန်ရေးဟာလူမျိုးတစ်မျိုးဘာသာတစ်ခုအတွက်မဟုတ်ဘူးလူမျိုးပေါင်းစုံဘာသာပေါင်းစုံသွေးရှိညီညွတ်မှုနဲ့နိုင်ငံတော်တစ်ကိုတည်ဆောက်မယ်တန်လိမ့်ချန်ရဲ့ချီတက်နေတာတိုက်ပွဲဝင်နေတာဖြစ်ပါမြန်မာပြည်မှာတရုတ်ရှိတယ်အစ္စလာမ်ဘာသာဝင်ရှိတယ်ခရစ်ယာန်တွေရှိတယ်ဟိန္ဒူဘာသာဝင်ရှိတယ်ဗုဒ္ဓဘာသာမြန်မာတွေရှိတယ်အစရှိတဲ့ဘာသာလူမျိုးပေါင်းစုံတာမန်ပြည်သူလူလူအနေနဲ့ကတော့တဦးတော်တဦးချစ်ချစ်ခင်ခင်ညီညီညွတ်ညွတ်နဲ့ဖက်ဆက်တဲ့ဆင်နွှဲလာမယ်ဘာသာရေးလူမျိုးကြီးမှိုင်းကိုတတိရှိတာကျွန်တော်တို့တရုတ်ကိုပြောနေတယ်ဆိုတာတရုတ်အကျိုးစီးပွားတရုတ်အစိုးရရဲ့ policyတရုတ်အစိုးရရဲ့ကိုဂျိုးကြည့်စီးပွားရေး policy ကိုပြောတာမဟုတ်ဘူး။ဟာစီးပွားရေး policy ကိုပြောတာဖြစ်ပါလေ။ပြည်သူလူထုတရုတ်နိုင်ငံတွင်ကပြည်သူလူထုကိုကျွန်တော်တို့ရံမုံပွားနေတာမဟုတ်ဘူးဆိုတော့တိတိလင်းလင်းကျင်တာပါ။တို့တို့မြန်မာနိုင်ငံတွင်ကတရုတ်မြန်မာလူတွေကတရုတ်လူမျိုးတွေကိုလည်းမုံတီးနာကြီးနေခြင်းလုံးဝမရှိပါဘူး။ကျွန်တော်တို့တရုတ်ကိုပြောဆိုနေခြင်းနဲ့ပတ်သက်ပြီးတိတိကျကျရှင်းရှင်းလင်းလင်းကြေညာချင်တာကတရုတ်အစိုးရတိတ်ရှိချင်းဖွင့်အစိုးရအဖွဲ့ကိုဂျိုးကြည့်စီးပွားရေး policy နဲ့သူရဲ့ policy proxy ကစားမှုတွေ policy ကစားမှုတွေစီးရေးဆွတ်ဖတ်မှုတွေနိုင်ငံရေးဆွတ်ဖတ်မှုတွေကိုကျွန်တော်တို့ပုံပွင့်လင်းလင်းပျောက်ပျောက်တင်းတင်းပြောဆိုချင်တာဖြစ်ပါတယ်ဒီလိုပြောဆိုခြင်းတွေဟာတရုတ်နိုင်ငံတွင်ကပြည်သူလူထုနဲ့မမာပြည်တွေကတရုတ်ပြည်သူလူထုတရုတ်မှာຫນွယ်ဘွားတရုတ်လူမျိုးတွေ ਨੇ လုံးဝလုံးဝမသက်ဆိုင်တော့ဒီနေရာကနေတိတိလင်းလင်းကျင်တာဒီတောင်းမိလောင်ရင်တောခမတောကြောင်ရင်လက်ခမောင်းခတ်တယ်ဆိုပြီးတိုင်လို့အချောင်းလေးချောင်းသားကမိုင်းနိုင်လူတို့တို့ပေါ့ကြီးကတော့အခွေရေးယူဖို့လှုပ်ဆောင်ပေးပါလာရှိုးမှာလည်းဒီတိုင်းပါပဲဆိုင်ဝဲဘုံဝင်ရောက်ခိုးတာလေးအိမ်တွေဖြတ်ခိုးတာလေးတွေ့ရပါတယ်ဒါကလည်း DNL တို့ MND တို့တက်တွေကတရဆက်အေးအေးမှုရှိပါတယ်တရင်ကောင်းပြောပြရရင်လာရှုအိမ်ပြန်လို့ရောက်ဘူးမတူဘူးအိမ်ပြန်လို့ရပြီဆိုတဲ့ကြောင့်ပြရဝင်ထုတ်ပြန်လိုက်ပါလာရှုမျိုးကိုပုံမှန်တန်ရှင်းရေးတွေဆောင်ရွက်ပြီးသွားပြီမြို့ဟာပုံမှန်အနေထားပြန်ဖြစ်သွားပြီ MND ရဲ့အုတ်ချုပ်အောက်မှာလူမြောက်နေနေကြီးအဖြစ်စစ်ခွေးကိမဲဆုံးဖြစ်ကြောင်းကြေညာလိုက်ပါဟုတ်ပြီကျွန်တော်ညီအောင်ချုပ်လိုက်ဒီသူနေမှုရဲ့ညီဘိုင်းကိုကြည့်ရအောင်အရဘတ်တော်အေးကကွာငတိုင်းချောင်းလမ်းဆုံးကွာငတိုင်းချောင်းလမ်းကွာစပြီးစစ်စင်နေတယ်ဆိုတဲ့တရင်ကြီးထွက်လာတဲ့အတွက်မနေ့က AOR သားတွေပြောကြတယ်ဗျာဝင်လာခဲ့ပါ AO ဝင်လာခဲ့ပါဆိုပြီး AOR သားတွေပြောကြတယ်ဖစစ်တက်ဟာလေဒါမှမဟုတ်ကြိုကြီးတဲ့အတွက်တာမောင်းငတိုင်းရောက်တကြောပါဒီမြင့်တဲ့ခက်စစ်ပြင်းရုပ်လေကျွန်တော်ကြားပြီးဖားရဖို့ပတိန်ကရှိတဲ့စစ်ဌာနချုပ်ဒီဟာဖစစ်တက်ရဲ့ထွက်နှမ်းဖြစ်မလားမြောက်ရဲ့ထွက်နှမ်းဖြစ်မလားဆိုတဲ့စဉ်းစားမှုရှိတယ်လို့ကျွန်တော်အမြဲတမ်းပြောပါအဲ့တော့လက်ရှိမှာတွေ့ကတိုင်းစစ်ဌာနချုပ်ရဲ့ရတကဘောမြိုင်စစ်ဌာနချုပ်ရဲ့ပတိန်ကစစ်ဌာနချုပ်ရဲ့ရန်ကုန်တိုင်းစစ်ဌာနချုပ်နေပြည်တော်တိုင်းစစ်ဌာနချုပ်ကျိုင်းတော့တောင်ကြီးစစ်ဌာနတို့ရှိနေပိုင်းတိုင်းနော်ဒီရနေပြီးတော့စစ်စင်ဖို့စစ်ဖို့အင်အားပို့နိုင်တော့တဲ့အခြေအနေဖြစ်သွားတဲ့အတွက်ခုနကကျွန်တော်ပြောလို့ရဲလပါခနဲ့နပါခအလဲပိုင်းတိုင်းစစ်ဌာနတို့နဲ့အနောက်ပိုင်းတိုင်းစစ်ဌာနတို့ဘယ်ဟာအရင်ကြားလဲဆိုတာဘုမမရေးချပေးခဲ့ပါအဲ့တော့မမေးပြတော့သူမျိုးတော်သားများခင်ဗျာကျွန်တော်လူမြတ်ကျော်ကလေးစားတော့အတင်ပြအစီခံလို့ဒီမှာမန္တလေးပြို့ကိုတော်လိုက်တက်ပြလေးမှဒေးနဲ့ဝိုင်းလာပြီးဖြစ်ကြောင်းမန္တလေးပြို့ကိုမကြခင်နွားနာအုပ်စုပါကဲတို့တရှိန်တို့ထိုးစစ်ကြီးတဲ့ဝင်လာပြီးဖြစ်ကြောင်းဝင်လာနိုင်ပြီးရောက်ပြားတော့ရှိကြောင်းအရက်လေးမျက်နှာအရက်၆မျက်နှာအရက်၈မျက်နှာအရက်၁၆မျက်နှာထပ်အောင်နေပြီးမှမကြက်ဖက်စစ်တက်ကိုထိုးစစ်စီဖို့တော်လေတက်ပြီမိမအားများမှာစူးစမ်းနေရရှိကြောင်းဒေသတော်ကြပြအစီအဲ့တော့
တရာဦး ၄ စိတ်ကိုဖြတ်ပြီးတရာဦးကနေဝင်လာတာညဉ့်ညံတရာဦးတောက်တာမလိုင်ကတော့တက်မရှိတော့အီစီသိမ့်လို့ရတယ်ညဉ့်ညံတရာဦးတောက်တာမလိုင်တင်းစီဒါတွေရရင်မိတ်တီတာပါတခါတည်းတန်းပိတ်ပြီးတာဖြစ်လာတယ်လို့ကျွန်တော်ပြောတာဒါမိတ်တီတာကလာပဲစစ်ကူလမ်းကြောင်းကိုဖြတ်တောက်လိုက်ရဲ့အခြေအနေမျိုးလို့ဥစ္စာကိုကြောက်တပတ်မှာမရေယာစစ်ကူတပိတ်ချင်း ဒီလိုပဲစစ်ကူလမ်းကြောင်းကိုဖျက်တောက်လိုက်ပြီးပြုံးနေပါပေါ်သူကြမယ်အရေးအယောင်ပြောပါလေပြုံးနေလို့တကယ်ဝင်ခဲ့ရတော့ဖက်စစ်တပ်မရောက်နိုင်ပါဗေဒီယာကစစ်ကူပို့ရမှာမတိလောက်အောင်ကိုအတော့အစုတ်ပြီးအဖို့စစ်ကူဟာကြတာတော့အစားနေတယ်ရှမ်းမန်းစစ်စင်ရေးကြီးကိုတဒိုင်းတီလုံးတောင်းတောင်းဖြတ်ဖြတ်ကျူဆူနေကြတယ်ဆိုတာလေညင်းညင်ကြပြီးဖြစ်ပါ ဘုကိုဘုမေဝိုင်းတော့ဘာမီအထပ်ပိုင်းမကြရီရပိုင်းအပီးသိမ့်မယ်လို့ပြောရင်ညညတော့ရအောင်အလုံးကြည့်ကြည့်ဗေဂျင်းမြို့အခြေဆိုင်ခါလာရတလင်းရှစ်ကိုတိုက်ခိုက်ပြီးခဲ့တဲ့ရုပ်တံကိုကျွန်တော်တက်လိုက်ပြအောင်ပြောရှင်ဆိုတော့လေဘာနိုင်စစ်တာနာကြုံကျင်ချင်းရန်တရင်ခါလာကြုံကိုဝင်တိုက် ဒီတောင်ကုန်းပေါ်မှာတောင်ကုန်းကြီးပေါ်မှာဘန်လာတွေ့ခိုင်နေပေါ်မှာစောက်ထားတဲ့ကျမ်းမဖက်စစ်တရင်ဌာနချုပ်ကိုတိုက်ရတော့တော်တော်မလွယ်တာကြောင့်ဒါကြောင့်ရဲ့ channel မှာပဲမြန်မာပြီးတော့ဒရင်းမှာပဲတွေ့ရဆိုတော့ဖလာရှာချင်းမြန်တိုင်းဌာနချုပ်ဖြစ်တဲ့တလင်းရှစ်အာတောင်ကုန်းမြစ်ပေါ်မှာတက်ဆွဲထားတဲ့ဘန်ဂါတွေခိုင်မှာကျွန်တော်တို့ဒီဆောက်ထားတဲ့စစ်ကန်အချုပ်ဘန်ဂါတွေဆိုရင်ကျွန်တော်အာပီဂျီနဲ့ပြခွဲတာတော့မှဒုံးဝကိုမကျိုးပဲ့သွားတဲ့ဘန်ဂါအဲဒါမှမဟုတ်ဆက်ကအနာသိမ်းပြီးလဲကကျွန်တော်တို့လူငယ်တွေ့လက်နဲ့ကြံပြီးတော့သူတို့တွေ
ုံးရှင်ယူရချက်ကဒါချက်သားပြည်သူအဲ့ဒီနေရာကိုဖျက်ကျော်ဝင်လာတဲ့ဆိုရင်တည်းပဲမိုင်းနေပြီးတော့ဖြစ်ချင်းဆိုတော့အဲ့ဒီတာလကတွေကိုလည်းကျွန်တော်တို့ွားချောင်းနေတဲ့ကျွန်တော်တို့ဒေသခံတွေ၆တိဖျက်သွားတဲ့အကြောင်းတွေကိုလည်းကျွန်တော်မိမတွေကြားရမှာဖြစ်တဲ့အချို့ဆိုရင်ဘိုးရဒီမှာမြေကိုရှင်နေဒီမျိုးမိုင်းချင်းပြီးတော့ဒါကိုလည်းငါလည်းဆုံးရှုံးခဲ့ရတာတွေမြင်ဆုံးတော့သူတို့ရဲ့အသက်ပါဒီဆုံးခဲ့ရတာတွေကိုကျွန်တော်တို့နေ့စဉ်နဲ့ကြားနေကြတာဆိုတော့ဒီလိုအချင်းချင်းမှာဒီလိုချင်းနေမျိုးမှာကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကဒီနေရာကိုငါတို့တိုင်းမယ်ဒီနေရာကိုငါတို့ကြောက်ရှူမယ်ဆိုရှင်ဘလောက်ပဲတက်တဲပါဆိုရင်ရေပေါ်ရေမတယောက်ထိသွားရှင်တော့မှာထိသွားတဲ့သူကိုမကုန်းတော့ဖြစ်တင်ပြန်ထမ်းပြီးတော့တိုက်ပွဲကိုဆက်ပြီးရှေ့ကိုတုံးပြီးတိုက်တိုက်နေတဲ့ပွဲဖို့လို့ကျွန်တော်ရဲ့ဝိပါတွေကျွန်တော်တို့ကျဲတော်တွေကိုဝင်းရပေးပါ၊ကုညီပေးပါ၊တက်စင်ပေးပါတို့ကျွန်တော်ကဒုမြစ်တာချက်ခံခဲ့တာ။ကျွန်တော်ရဲဘော်တိုင်းကယူနီဖောင်းတွေရနေပြီလား၊ရဲဘော်တိုင်းကကြီးကားတွေရှိနေပြီလား၊ရဲဘော်တိုင်းကဟမ်မိတ်ရှိနေပြီလား၊ရဲဘော်တိုင်းကဂဲကိုအော်တိုကိုဒီအဆက်ဖြစ်နိုင်တဲ့ခြေပေါက်တွေပေါက်ပြီးတစ်ပေါက်ကဲပြီးအပေါင်းပေါင်းနဲ့ဖြစ်နိုင်တဲ့လက်နက်ဒိုးတွေကန်ဆန်ခံပြီလားဆိုတာကိုလည်းကျွန်တော်တို့ပြည်သူကျွန်တော်ဆုံးမြို့ကဘူအတွက်ကျွန်တော်တို့ပြည်သူတွေရဲ့ပိုင်ဆိုင်တဲ့ຢာတွေကိုကျွန်တော်တို့ပြည်သူတွေလက်သေးကိုထည့်ပေးဖို့အတွက်ကတော့မခုနဲ့ကျွန်တော်တို့တော်လန်တော်လူငယ်တွေကသုံးဖြတ်ချက်ချပြီးသားကျွန်တော်ယူတယ်။ဟုတ်ပြီ။အော်တော့မျိုးကိုတိုက်ခိုက်သိမ့်ပိုက်ထည့်တာလေ။လူရဲ့ဘူးဆိုတာကိုလည်းထပ်ပြီးတော့ကျွန်တော်ပြောချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့မောင်းတော်မျိုးဟာကျွန်တော်တို့လူမျိုးစုံနေထိုင်တဲ့မျိုးဖြစ်တယ်။ပြီးတော့ဘာသာရေးနဲ့ပတ်သက်ပြီးတော့တကယ်ကိုထိခိုက်ဝေတဲ့မျိုးအဲ့ဒီမျိုးမှလည်းပဲကျွန်မဖက်စစ်တက်ကကျွန်တော်တို့ပေါ့နော်ဒါမွတ်စလင်လူငယ်တွေကိုသူတို့ကစစ်မှုတဲ့ဥပဒေရဲ့အောက်မှာစစ်မှုထမ်းတိုင်းပြီးတော့လည်းတက်စင်ပေးထားတော့အဲ့ဒီမှာကျွန်တော်တို့ခက်ခဲတွေကြုံရတယ်။အာရကတက်တော့အင်းရဒီလိုခက်ခဲတွေကြားရမှာမောင်တော်မျိုးတွင်းထဲမှာရှိတဲ့ကျွန်တော်တို့ရိုဂျာမွတ်စလင်တွေအခြားသောလူနေစုလူမျိုးတွေတွေကိုပါဒါကြည်လွတ်ရာကိုတည်ဆောင်သွားတယ်ဆိုတာကိုသူတို့ထုတ်ပြန်ကြံပြရဖြစ်တယ်ကျွန်တော်ရဲ့မိဘတို့ကျွန်တော်ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်နေတယ်ကျွန်တော်တို့မဟာမိတ်ညီတော်တပ်ဖွဲ့ဝင်နေကပြသားတဲ့ဆုံးဖြတ်ချက်တွေနဲ့
ဆုံးဖြတ်ပြီးတော့ဒီနေရာကိုရောက်ရှင်မယ်ဆိုရင်ရောက်ယူနေတဲ့အကြောင်းကိုကျွန်တော်ကသိတာမြင်တာအောင်ကျွန်တော်ပြောနေတာဆိုရင်ကျွန်တော်အရှိဗီဒီယိုပေးမှဆိုကျွန်တော်တော့မြင်တော့တယ်ကျွန်တော်ဆိုရင်တောင်ပိုင်းတိုင်းရဲ့ရဲဘော်တုံးပါကျွန်တော်ရဲ့ကိုယ်ပိုင်အမှတ်က SC နဲ့စောင်းဆိုတော့တောင်ပိုင်းတိုင်းရဲ့ကိစ္စရမှန်များကကျွန်တော်တို့ရဲ့ကိစ္စပါပြီးတော့ရန်ကုန်တိုင်းနဲ့ပတ်သက်တဲ့ကိစ္စကကျွန်တော်တို့ရဲ့ကိစ္စပါ။ဘိုးနဲ့ပတ်သက်တဲ့ကိစ္စကကျွန်တော်တို့ရဲ့ကိစ္စပါ။ဆိုတော့ကျွန်တော်ရဲ့ဒါပေါ့နော်ဒါရေပေါ်ရေပတ်တွေဆိုကျွန်တော်ကိုအေးပြောပါတယ်သူ။အာကိုရှမ်းကြီးရန်ကုန်ဝင်လာရင်တော့ဘလို့ဘိုးဝင်လာရင်တော့ဘလို့ဟုတ်ကဲ့။ရန်ကုန်ဝင်တာရင်ကျွန်တော်နဲ့အတူတူလက်ချင်းချိတ်ပြီးတော့တိုက်ပွဲဝင်ဖို့တာပြင်ထားကျွန်တော်ရဲ့သူ။ရန်ကုန်ကကျွန်တော်သားတယ်နေတာ။ခုကိုယ်ရမှာလေပဲကျွန်တော်တို့အကြခင်မှာမင်းကောင်းကြီးအများကြီးကြားရအောင်ပေါ့ကိုကိုမှာဆိုတော့ဒီနေရာဒီဒေတာတို့ကကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တွေသွားလာနေတဲ့နေရာတွေကဒိုင်းဒီဘုံမှာရှိတဲ့ကျွန်တော်တို့ရဲ့လူငယ်တွေကလက်ရှိအချိန်မှာဂျမ်းမဖက်စစ်တက်ကိုတွေ့ရသင်ညာဓမ္မဆိုင်မှုချိန်နေတဲ့ဘွယ်ဒါကြောင့်ဘယ်နေရာမှာပြည်ပြည်သူတို့မတွေ့ပြောပေးနေရောပဲဆုတ်ခွာဆုတ်ခွာကျွန်တော်ကဆုတ်ခွာတဲ့နန်းကြောင်တော့ကြောက်အကုန်လုံးကိုချိန်မုန်းနေတာပြီးတော့လက်ရှိအချိန်မှာကျွန်တော်မိဘတွေကိုဒါ3ပြုပြီးတော့ကြည်ပေးရမှာကအခုသူတို့တွေကသူတို့ရဲ့အကြမ်းဖက်စစ်တပ်ရဲ့အဓိကရှင်မြတရေးဌာနချုပ်ကိုကိုရိတ်ခါပို့တဲ့နန်းကြောင်တွေပြီးတော့သူတို့ရဲ့ view scanning ကိုရိတ်ခါပို့တဲ့နန်းကြောင်တွေကိုပါကျွန်တော်တို့ဂျီတူကာဘွေရဲ့တပ်ဖွဲ့ဝင်တွေကကြားဖြတ်တိုက်တိုက်နိုင်ခဲ့တဲ့အကြောင်းအရာတွေကိုလည်းကျွန်တော်ရဲ့မိဘတွေမြင်နေလို့ကျွန်တော်ပါရင်းကဘလို့ဖြစ်လာတာလက်ရှိနောက်ဆုံးတော့လိုင်းနောက်ဆုံးတော့တိုက်ပွဲဆုံးချက်ကိုအမြန်ဆုံးဆုံးဖြတ်ချင်နေတဲ့ကျွန်တော်တို့ပြည်သူတွေအားလုံးရဲ့ဆန္ဒကိုကျွန်တော်တို့ပြည်သူ့အဖွဲ့တပ်ဖွဲ့ကလူငယ်တိုင်းကအလေးတစားတန်ဖိုးထားတော့ခုလိုမျိုးကက်ခဲတွေကိုနှစ်ပေါင်းများစွာရင်စည်းခံပြီးတော့ဒီလိုအချိန်တွေမျိုးရောက်နေတာကျွန်တော်ခဲ့ဖို့အားရစရာကောင်းတဲ့အောင်ပွဲကြီးကိုကျွန်တော်တို့နေပြီးတနေ့တွေ့နေရမှာဖြစ်တယ်နောက်ထပ်လေဒီကကြီးမားတဲ့စံချိန်တွေနဲ့ဒီကကြီးမားတဲ့အော်ပွဲတွေကိုထပ်ပြီးတော့ကြားနေရအောင်ပါကျွန်တော်ရေပါကျွန်တော်ပြောပြီးသားကျွန်တော်တို့ drive to be low မှာရှိတယ်ကျွန်တော်တို့တိုင်းရင်းသားနဲ့တက်ကန်အကုန်လုံးနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအကုန်လုံးစုပေါင်းထားပြီးသားလက်ရှိဂျမဖက်စစ်တပ်ရဲ့နောက်ဆုံးတော့တင်ချိုင်းကနေပြည်တော်ဖြစ်တယ်လို့လည်းကျွန်တော်ပြောပြီးသားမန်လေးဟာကျွန်တော်တို့ရဲ့အောင်မြင်ရန်ကုန်မှာကျွန်တော်တို့ရဲ့အောင်မြင်ဖြစ်တယ်ဆိုတာကိုလည်းကျွန်တော်တွေးကြော်ခဲ့ပြီးသားဘာဖြစ်လို့လဲကျွန်တော်တို့ရဲ့လုပ်ငန်းစဉ်တိုင်းလုပ်ငန်းစဉ်တိုင်းမှာဖွဲ့စည်းစုံဖွဲ့စည်းမှုပြေဝရှိတဲ့တိုက်ခိုက်ရေးစွမ်းဆောင်ရှိပြေဝရှိတဲ့ပြီးတော့ဂျုံချီမှုတွေအမြင်မဆုံးရှိနေတဲ့လူငယ်တွေဖြစ်တာကြောင့်အခုလိုမျိုးကျွန်တော်ပြောနိုင်တာဒါကြောင့်ဒီကနေ့ညကုန်းချုပ်ကိုကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်အမြင်ပါတယ်ကျွန်တော်ဆုံးမျိုးဖြစ်တဲ့ချစ်တဲ့တိုက်ပွဲတိုင်းတိုက်ပွဲတိုင်းမှာဒါမျိုးတိုင်းမျိုးတိုင်းမှာကျွန်တော်ပြည်သူတွေကျွန်တော်တို့ကိုဘလို့မျိုးတုံဆုံးလဲဆိုတဲ့ဒါကျွန်တော်တို့ကတော့ခန်းစားချက်တွေပြီးတော့ကျွန်တော်တို့ဖက်စစ်ခွေကင်းစင်သွားတဲ့မျိုးတွေဒီမျိုးတွေမှာကျွန်တော်ရဲ့ပြည်သူတွေဘလို့တော့လွတ်လပ်ပေါ်ပါအင်ဂျင်သွားမယ်ဆိုတဲ့ခန်းစားချက်ဒီလိုခန်းစားချက်တွေကိုကျွန်တော်တို့ရဲပေါ်ညီကိုတွေဟာပြစ်ဆက်မှုအမြောက်များနဲ့ကျွန်တော်တို့ဆောင်ရည်နေကြတယ်ဆိုတာကိုကျွန်တော်ညီပါတယ်ပြောတယ်ဒါကြောင့်အခုလိုတိုက်ပွဲတွေမှာကျွန်တော်တို့ထိခိုက်အများအပြားကျွန်တော်တို့သိရရှိမယ်ဆိုတော့ဒီလိုထိခိုက်မှုတွေကိုတက်နိုင်ဆုံးဒဲနိုင်မှာနေဆုံးနဲ့ကျွန်တော်တို့ရဲ့ဆုံးဖြတ်ပွဲကိုအမြန်ဆုံးပြီးတော့နိုင်ဖို့အတွက်ကျွန်တော်ရဲ့ပြည်သူဓမ္မဘက်တော်သားကိုကြီးစီတိုင်းဝင်းရင်ကိုညီပေးပါတို့ကျွန်တော်မြစ်တာရက်ခံခြင်းနဲ့ဒီမိဘတွေကိုဆုံးသက်ခြင်းပါတယ်နောက်လာတဲ့ဗီဒီယိုတွေကိုတစ်ချက်ပို့ကောင်းအောင်ကြိုးစားပေးနေပါတယ်ဟောရေးပေါ်ရှင်းလို့ပါ